ဘုန်းကြီးတမန်တော်ကရေ2953ရာခုနှစ်လူရောဟာကောဇာတက်ကရေ3300ခုနှစ်ဘုရောဝတ္တန္တမူလယာတိတောတလင်းလာပြည်နေယနေ့ရွှေမင်းဝန်တန္တနာရိတ်တာတို့ဓမ္မတဝနာကုသိုလ်တို့လာရောက်စီပူကြတဲ့ဓမ္မမာမကတရားလူလားကြရရောဂီသူတော်စင်များကိုဘုန်းကြီးဓမ္မဒါနတရားလူပိလူမာကအင်္ဂုတ္တရနိဂေမလာတဲ့တမယတုတ်တံတရားတော်ဘာတုတ်တံလဲတမယတုတ်တံဆိုတာအချိန်ခါဘာလောက်ရမယ့်အချိန်ခါလဲဆိုရင်တရားအားထုတ်ရမယ့်အချိန်ခါကိုဟောတာ ဒါကြောင့်ဒီတမယတုတ်တန်လေးကိုတရားအားထုတ်ရမည်အချိန်ခါ၅မျိုးတရားတော်တရားအားထုတ်ရမည်အချိန်ခါ၅မျိုးတရားတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာသူ့ရဲ့တပည့်တော်ကရောတရားအားထုတ်ရမည်အချိန်ခါကစပြီးတော့ရွေးချယ်ပေးထားတယ်။ဒါကြောင့်လို့ဆို တရားအားထုတ်ရမယ်အချိန်ခါ၅မျိုးရှိတယ်လို့အာမထုတ်ရမယ်အတမယအချိန်ခါတွေရောမရှိဘူးလားအဲ့ဒီမှာတရားအာမထုတ်ရမယ်အချိန်မျိုးကိုသွားအားထုတ်ရင်တရားရနိုင်ပါမလားမရနိုင်တရားအားထုတ်ဖို့ရာအတွက်မြတ်စွာဘုရားဟာအချိန်ခါ၅မျိုးရှိတယ်ဆိုတာကိုမြတ်စွာဘုရားခွဲခြားပြီးတော့ဟောတာဒါကြောင့်ဒီလိုတရားအားထုတ်ဖို့ဒီအချိန်ခါလေးတွေသတ်မှတ်ဟောတာလဲဆိုတော့ ဥပ္ပနိယတိလောကအတ္တဝအတ္တနောလောကအနာပိတ္တရောဆိုတဲ့အတိုင်းလောကမှာရှိနေကြတဲ့အာလုံသောပုဂ္ဂိုလ်တွေဟာအိုခြင်းနာခြင်းသေခြင်းစီတို့အဆင့်အဆင့်အပို့ဆောင်ခံနေရတယ်ခုမိမိတို့ဟာတစ်စက္ကန့်ပြီးတစ်စက္ကန့်တစ်မိနစ်ပြီးတစ်မိနစ်တစ်နာရီပြီးတစ်နာရီ တည့်ရက်ပြီးတည့်ရက်ဆိုတာလို့မိမိတို့အိုတဲ့ဘက်ကိုအပုတ်မခံရဘူးလားနာတဲ့ဘက်သေတဲ့ဘက်ကိုအပုတ်မခံရဘူးလားအိုတဲ့နာတဲ့သေတဲ့ဘက်ကိုအချိန်တိုင်းအချိန်တိုင်းတွန်းပို့ခံနေရတာအခုမနေ့ကအချိန်နေနဲ့အခုအချိန်နေတူသေးရလားဟေးမနေ့ကအချိန်နဲ့အခုပိုပြီးတော့နုပြူလာတာလားအိုမင်းရင်ရောလာတာ နေခင်းအချိန်ရောက်တော့ပိုရင်ရောလာတယ်ဟိုညနေပိုင်းအချိန်ကျတော့ပိုပြီးတော့မရင်ရောပဲဘူးလားပိုတဲ့ဘက်ကိုအချိန်တွေကဆွဲယူတာလားတွန့်ပို့လိုက်တာလားဟင်အိုတဲ့ဘက်ကိုတွန့်ပို့တွန့်ပို့ခံနေရတယ်အဲ့ဒီအိုတဲ့ဘက်ကိုအပို့ခံရသလိုနာတဲ့ဘက်သေးတဲ့ဘက်ကိုရောအပို့မခံရဘူးလားဒါကြောင့်ဘာနဲ့တူတယ်လဲဆိုတော့နွားကြောင်သားတူရဲ့နွားတွေကိုတခါတဲ့ခြံထဲကနေပြီးတော့စကြက်တွင်းကို မောင်းနှင်ပြီးတော့ပို့တယ်လို့ပဲအာလုံးတော်ဖုန်းကြီးတို့ပုပ္ပုရရအာလုံးတတ္တဝါတွေကိုလည်းပဲအိုတဲ့ဘက်ကနားတဲ့ဘက်ကသေးတဲ့ဘက်ကိုအပုတ်ခံနေရတယ်ရတ္တာဒန္တိနာကောပါလောကဝပါစေတိကောစရံအေဝံစရံသမေစုစာအာယုံပါစေတိပါဏိနံကောပါလောနွားကြောင့်သာတိဒန္တိနာဒုနှင်တံဖြင့် ကာဝောနွားတို့ကိုကိုယ်စရံစကြဲတွင်းသို့ပါစေတိယထာပူဆောင်လေတကဲ့သို့နွားကြောင့်သာနွားကြံနေကနေပြီးတော့နွားရီကိုချိန်တပြားနဲ့မောင်းနှင်ပြီးတော့စကြဲတွင်းကိုပူဆောင်နေတယ်ဧဝံတထာပမထာယုထုဒူတာလျင်ဧဝံတထာပမထာယုထုဒူတာလျင်စရာဆဆံပြူသွားကြွေတန်းရေယူရင်ဥချင်းဆိုတဲ့စရာတရားဒီ၎င်း မေဇူစာခန္ဓာပြည့်ကျွေတည်ခြင်းဆိုတဲ့မရဏတရားဒီ၎င်းပါဏိနာတတ္တဝံအပေါင်းတို့ဤအာယုံအာယုံယုံနှံ့နှဲ့တွေအသက်ဆိုတဲ့ဇီဝိတိန်တရေကိုပါစဉ်တည်သုတ္တံတစာသင်္ချိုင်းဝါသူမကြကြအောင်ပို့ဆောင်၍နေလေ၏အချိန်တွေကနေပြီးတော့တခါလေဦးရဲ့ဘက်ကိုတွန်းပို့နေတယ်နာတဲ့ဘက်ကိုတွန်းပို့နေတယ်သေးတဲ့ဘက်ကိုတွန်းပို့နေတယ် နွားကြောင်းသာဖြစ်တဲ့ပုဂ္ဂိုလ်ဟာနွားကြံတဲ့ကနေပြီးတော့နွားတွေကိုစကြဲတွင်းကိုပို့ဆောင်ပြီးတော့နေသလိုအလုံးသောတတ္တဝါတွေကိုလည်းပဲအချိန်တွေကနေပြီးတော့ဦးတွေပဲနာတဲ့ပဲတည်တဲ့ဘက်ကိုပါလို့နေလေပို့ဆောင်ပြီးတော့နေတယ်နွားတကုံးကိုဆွဲသွားတဲ့နွား
ခြေတလန်းလှမ်းလိုက်တိုင်းလှမ်းလိုက်တိုင်းအဲ့ဒီမှာသေဖို့နီးနီးသွားသလိုဘုန်းကြီးတို့ယောဂီများရောဘုန်းကြီးတို့ရောတစ်စက္ကန့်ကုန်သွားပြီတစ်မိနစ်ကုန်သွားပြီတစ်နာရီကုန်သွားပြီတစ်ရက်ကုန်သွားပြီကုန်သွားတိုင်းကုန်သွားတိုင်းဟာသေဖို့ဝေးဝေးသွားတာလားနီးနီးလာလားနီးနီးလာလားတိတိချာချာဘုန်းကြီးတို့ယောဂီများဆင်ခြင်ကြည့်တင်းရွက်ကလေးတွေမော်ကြနေတဲ့ဘုန်းကြီးတို့စီနှင်းလေးတွေများကြည့်လိုက်စမ်းညကหนีပြီတော့တခါလေးစီနှင်းလေးတွေကြထားတင်းရွက်ကလေးနေအောင်လေးထွက်လာတာနဲ့တပြိုင်တည်းတည်းနေရဲ့အပူရန်ကြောင့်အဲ့ဒီစီနှင်းလေးတွေရှိသေးရလားဗျာအလုံးတခါနဲ့6တွေ့ပြီတော့ပျောက်ဆုံးသွားသလိုမိမိတို့ဟာလည်းပဲတွေ့ရွေ့တွေ့ရွေ့နဲ့ပူတဲ့ပဲနာတဲ့ပဲတည်တဲ့ဘက်ကိုတွန်းပို့ခံနေရတယ်အဲ့လိုတွန်းဖို့ခံနေရရုပ်တင်လားဆိုတော့ဘုန်းကြီးတို့ယောဂီများတနေ့တစ်ချိန်ကြာလို့ရှိရင်နောက်ဆုံးတနေ့ဒီခန္ဓာကိုယ်ကြီးရလာတဲ့ပုဂ္ဂိုလ်ဟာတည်ခြင်းသာအဆုံးရှိတော်တယ်ဟုတ်တယ်မို့လားဟောဒီခန္ဓာကိုယ်ကြီးဟာတည်ခြင်းသာလည်းအဆုံးရှိတော်တယ်ဘလောက်ပဲမိမိတို့ပြုပြင်နေနေဘလောက်ပဲမိမိတို့ဟာသူ့ကိုယူရနေနေဒီခန္ဓာကိုယ်ကြီးကိုမိမိတို့နေစဉ်နဲ့အမြယူရနေရတယ်နေစဉ်နဲ့အမြပြုပြင်နေရတယ်နေစဉ်နေတိုင်းအစာကျွေးနေရတယ်နေစဉ်နေတိုင်းရေမိုချိုးပေးနေရတယ်နေစဉ်နေတိုင်းအဝတ်အစားတွေလဲလှယ်ပေးနေရတယ်နေစဉ်နေတိုင်းအစာသစ်တွေစားသုံးနေရသွင်းပြီးတော့ပေးနေရတယ်လို့နေစဉ်နေတိုင်းအစာဟောင်းတွေလည်းပဲစွန့်ပြီးတော့ထုတ်နေရတယ်သူ့ကိုအသက်ရှည်အောင်ဆိုပြီးတော့မိမိတို့ပြုစုယူရနေတာဒါပဲလို့နောက်ဆုံးတစ်နေ့ကြာလို့ရှိရင်ခန္ဓာကြီးရလာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်မသိပဲနေပါမလားဗျာဒါကြောင့်စိရတိဝေစရယထသူစိတ်တအထောတရိရံပိစရံဥပိတိတဲ့သူစိတ်တဗရမယစိန်ကြောက်တို့ဖြင့်ထိန်နေထိန်တောင်းချဲလေ၍စံကျဲလှစွာသောစံကျဲလှစွာခိုင်မာတောင်းတင်အောင်ပြုလုပ်ထားကုန်သောစရရထမင်းသုံးမင်းဆောင်ပညာတော်ဝင်မင်းစည်းယထတို့သည်ဝေစင်စိတ်ကမှအဖြင့်စရံတိဟောင်းနှံအိုမင်းယူရင်ပစ္စည်းကြလီကုန်၏ဘုန်းကြီးတို့တစ်ချိန်လုံးကတိုင်ပြည်အုပ်ချုပ်မင်းလုံသွားကြတဲ့ပုဂ္ဂိုလ်ကြီးရှင်ဘရင်နေရှင်ဘရင်စီးမဲ့စီတော်ရင်နေဝေါ်ရင်နေဆိုတာဟာဖြင့်ရတနာလေးနဲ့စိတ်ချဲ့ပြီးတော့ထားတယ်ရတနာလေးစီးချဲ့ပြီးတော့ခိုင်ခိုင်မာမာနေအဖြင့်ပြုလုပ်ပြီးတော့စံကျဲစွာပြုလုပ်ထားတယ်ဒါပေမဲ့ဒီနေ့ဒီအချိန်ဒါတွေရှိသေးရလားမရှိတော့ဘူးအလုံးပျက်စီးသွားပြီမင်းနေစံမြန်းပြီးတော့နေထိုင်သွားကြတဲ့နန်းတော်ကြီးတွေရှိသေးရလားမန္တလေးနေပြည်တော်ကြီးဆိုတာလည်းပဲထိနန်းဆိုင်သွားတဲ့နန်းတော်ကြီးတွေမရှိတော့ရွှေဘုံမြို့မှာလည်းပဲထိနန်းဆိုင်သွားတာတွေနန်းတော်ကြီးတွေမရှိတော့ဘူးအမရပူရမှာလည်းပဲကြည့်လိုက်အင်းဝမှာဆိုတာလည်းကြည့်လိုက်ဘုန်းကြီးတို့ဒီမှာတက်ပိုင်းမှာဟောဒီအောက်ပိုင်းမှာဆိုရင်လည်းပဲမိမိတို့ဒီမှာပဲကိုမှာဆိုရင်လည်းကြည့်လိုက်ဟန်တံဝရီဆိုတဲ့နန်းတော်ကြီးတွေရခိုင်မှာဆိုရင်လည်းပဲတကယ့်နန်းတော်ကြီးတွေတောင်ကုန်းမှာဆိုရင်လည်းပဲနန်းတော်ကြီးတွေမင်းတွေထိနှံဆိုင်ပြီးတော့ခိုင်မှာအနည်းအဖြင့်နန်းတော်ကြီးတွေတိဆောက်ပြီးတော့သွားလိုက်ကြတာယနေ့ရှိသေးလားမရှိတော့ဘူးအဲ့တော့အဲ့ဒီလိုတိဆောက်သွားကြတဲ့နန်းတော်ကြီးတွေလည်းပဲခိုင်မှာတိဆောက်သွားကြတဲ့နန်းတော်တွေမင်းစီရထားတွေမင်းစီဝေါ်ရင်တွေအဲ့ဓာရီမရှိသလိုတဲ့အတော်ထိုမှတပါတရီရံပြီးသွေးတန်နဲ့တီဆောက်၍သွေးတန်နဲ့တီဆောက်၍ပြောင်မြောင်လာသောတတ္တဝါတို့ဤခန္ဓာကိုယ်သည်လည်းပဲစရံဥပေတိဟောင်းနှံအိုမင်းယူရင်းပစ္စည်းရခြင်းသို့ရောက်ရပါပေ၏ဟောဒီအသွေးသားတွေနဲ့တီဆောက်ထားတဲ့ဘုန်းကြီးတို့ရဲ့ယုံနာခန္ဓာတွေဟာလည်းပဲနောက်ဆုံးတနေ့ကြတော့ဟိုတဲ့ပဲနားတဲ့ပဲတည်တဲ့ဘက်ကိုရောက်ပြီးတော့သွားကြရတယ်မြဲသလားမမြဲဘူးလားအဲ့ဒီလိုအိုဝင်းနာကျင်တည်ခြင်းတရားတွေကအမြဲတမ်းနှိမ့်ဆက်နေတဲ့အတွက်ကြောင့်အဲ့ဒီအိုးရေကမဥခင်အနာကမဥခင်အသေးကမဥခင်တရားဥအောင်အားထုတ်ဖို့မလိုအပ်ပေဘူးလားဗျာဒါကြောင့်မို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတရားအားထုတ်ရမယ်ချိန်ခါဒီကိုရွေးချယ်ပြီးတော့ထားခဲ့ခြင်းဖြစ်တယ်ကဲတန်လေးဆိုကြည့်လိုက်မင်းစီယထဆန့်ကျင်ညာပြပြချရာသည်ပြပြချရာသည်မင်းစီယထမင်းစီယထစံကျညာစံကျညာပြပြချရာသည်ပြပြချရာသည်ဆူကြည့်လိုက်မင်းစီယထစံကျညာပြပြချရာသည်မင်းစီယထစံ
Khanda kule Thotube Malwe pyayami Khanda kule Thotube Malwe pyayami Dikana Guji, Halebe, the Kana Dwitana, Disaudare Kana Guji. Nebong Taya Jojo Love Suye, Dikana Guji Babjatwana. Piatwa, Taga Nebong Taya Jo Sura, Huido Yogi Mia, Imatango, Tila Kong Nepokuma. Dino Molo Shin, Nebong Kona says, She says, Suye Kana Guji, Majesi Bebula. Only many Disaudwajari, Nandoji, Nandoji. ติชาซินเนี่ยပြီးတော့ကြည့်လိုက်စမ်းဘုန်းကြီးတို့မြန်မာနိုင်ငံကနန်းတော်ကြီးတွေနှစ်ပေါင်း100ကြာကြာတိမိမိရဲ့ဒီမှာအသွေးသားနဲ့တိစောက်ထားတဲ့ခန္ဓာကိုယ်ကြီးတောင်ပစ္စည်းထားတာဒီလူတွေဖန်တီးထားတဲ့ပစ္စည်းတွေကရောတည်မြဲပါမလားမတည်မြဲဘူးဒါပေမဲ့ဘုန်းကြီးတို့စီမှာတိစောက်ထားတာတွေကတက်သားရင်းနဲ့တိစောက်တာအခြားခြားနိုင်ငံတွေမှာတိစောက်ထားတဲ့ဟာတွေကဟုတ်တယ်အင်္ဂလိပ်တွေတန်နေနဲ့တ
When you see Marovian, Drosiga, Delu, many, tease out Harry Harry, Palope, Kang, or tease out Tabby Melu, Kujaro, the PV, Tiluin Ladala, Hong Nan Dwada. The PV, Hong Nan Dwayagan, now so Tani Jay, Bapia Dwaja Mane, I look just see Dwaja Maji Debe, Taja Punido. A tweet on a disoutare di Kana Kuji Hale, Tane Teche, Bapia Jamane. Hey, any little tea, Mentiaga, Tijinga, Maugin, Yasuapiasi, Guromejiga, Hoy, Tiaga, Ubo, Tiaga, Ubo, Dre, Tia Atuame, Chain Kali, Ugamu, the Kalimasuapiaga, 2 years to be Tawaka. Mimi Atuame, Chain Kali, Uche, Bido Atupu. Take a look, Amatuame, Chain Kakala, Muma, Mato Atu, Yen, Tia Yanai, Malame, Yanai Mula. Tajam Pisi may bake away the Maya Brat. Pisi may bake away the Maya, the Majesty may bake away the Maya Branaya. Bake away Handomia Uche Tadu. The Maya Kamata Adu Branaya Kamata Adu Chinga. The Maya Chinka Kala do the Ime Piensa Inga Badu Babidi. Yes, of Yashin Kurom Yajiga Chadaru, the Dia Atu Yame Chinka Penamurele. Nam you, Katame Piensa Benga Muru ni Humuga. Ida Bequi Begu Daro Hoti, you want to do Kala Keto. Padarena, Yubanina, Tamana Keto, Patamina, Wayata. Tea Atuame, Chinka Kala. Pe Chima, Pe, you am Atuama, Lesro, Daro Hoti. Nubure Chi, Pu Nure Chima Atua. Omene China, Pu Nure China. You are the Yuengazin, the Jimala, the Nazianna Nazian Chinka Kalama Atuya made to do Kala Gido Sabineha, a puven to be Mamma Babine, Sabineha, men need a chain solo, Jire Kamala, need a chaina, need a chain, Badarina, Juvenina, Tamana Gedor. Juan Abjin, Leve, Gone, a chain, a betamina, Wayanda, betama, a jue, pay your marele. Betama, a jue, so for you to yogi, man, nesenganet jue. Tapo you to a jue, panchata, Lucien, nesengane, huh? Betama, a jue. Tomo, that don't say, dream, betama, a jue book. Any betama, a jue, ha, yogi buguri, dea atua me chain. Yan Baker, we better more than Mayo, but Naya did it. Baker, we and Domia Uchetado. But Naya come at Handaya Ato Chinga.
Ayan idi gabra naya gambra daya atu chinga patamo shivu zwado tamayo chinka dupa vidi. Patama uzo daya atu ame chinka gala ade yue chijene china ngeyue zela. Ngeyue zi sura bhoiru yogi mia chama yiri kaumbala makaumula. Ade yue chire pugu ne shinlai mesu yin ngeyue re pugu ga chama yiri pubiro makaumula. ညာပညာတွေကလည်းပဲအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်နဲ့ရှင်လိုက်ရင်ညာပညာတွေထက်မလားတုံးမလားညာပညာတွေကလည်းထက်မြက်ကျမ်းမာရေးကလည်းကောင်းအဲ့ဒီအချိန်မျိုးမှာတရားတွေအားထုတ်မယ်ဆိုရင်နဲ့တရားသဘောတွေနေနေသိမှလားမြန်မြန်သိမှလားတရားတွေမြန်မြန်တွေ့မှလားနေနေတွေ့မှလားဒါကြောင့်တရားအားထုတ်တော့မယ်ဆိုရင်ဘုန်းကြီးတို့ယောဂီများရွေးချယ်ရမယ်အချိန်ကအသက်ကြီးမှလားငယ်ရွယ်စဉ်လားဒါပေမဲ့ဘုန်းကြီး
Mocho lavi, neon machido. Eddie change jammers of Ari took be lantaloyo, chongai mamma. Eddie lobe, a day you a gilu, nyanny, time my bido, the deep magaune eche. Ello, the deed magaune eche jamma, goga dea, when be dea, I told me, suye, Eddie bogo, dea, yanai ba umala, dea, yanai. The kelo dea, yavi, suye, lebe, a ya, mianala, ne the lavia. นี่เด้ถ้าจังหมดพ่อพี่ดูโยคีเนี่ยเตียนอัธุฏโฐมเลยสุยิงอะเตจี้มาล่ะงเหยเวเสียมาล่ะเกสุไลอยวยงเหยเสียงเตียนเวเสียงเปลี่ยนล่ะดีอยวยงเหยเสียงเตียนเวเสียงเปลี่ยนล่ะดี อเส้นเปลี่ยนล่ะดีสุไลโอจีโอมะโอจีโอมะเตยามะยะเตยามะยะมาจาบาเลญญี Oji Oma Deya Maya Maja Bali Oji Oma Deya Maya Maja Bali Oji Oma Deya Maya Maja Bali Dear Atome, so you are amazing, Yambinari, Tennessee, Jama Yiri, Gongzin, teaching Kangalam Yuma, the young women. Dilomo Ben, there you are, G. Me, Midi, me, or the Didi, Magone, Change Jama, the young women, Suba, and Pizza, there you are, G. Sarah, thing. Majin, Nine Lao, Change Young Man, Nau Gala, Night. We bade Dari, no, Gaye, Gaika, Buda Yago. Pama Mayuin Mabu Laya Li Jehu Tambien Dot Nalo Madaya Jindo Di Ma Uota Pushe Zojua Domanane Toka Piavia Mapichava Zigoli Noma Nonda Mayajani Ade Yuen Yuezi Chinka Kala Jamayiri Gonsi Nyambinari Timnesi Mimi ele mimi e che u te nine chinka kala lima de ya yi da win bido de yanga uo nini wenyama la miamia wenyama de yanga uo miamia ni win bido atoba de kelo di chinka kala di gu mimi gala hata di chini gu pion di pila mesuye ade yue chi yene chinka kala jama de ya yi da weneka de di gala makauno တတိယမကောင်းတဲ့အတွက်ကြောင့်ဘောသမ्या အာယုန်လေးကိုရွှေ့နိုင်သေးရလားအဲ့လိုဘောသမ्याအာယုန်ကိုမှမရှုနိုင်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်စိတ်တည်ကြည်မှုတမာရီရောရပါမလားစိတ်တည်ကြည်မှုတမာရီမှမရလို့ရှိရင်ယုံနာဖြစ်ပျက်ကိုသိမြင်နိုင်တဲ့ဝိပဿနာဉာဏ်ဝိပဿနာပညာဖြစ်နိုင်ပါမလား
ဝိပဿနာပညာမှာမဖြစ်တဲ့ပုဂ္ဂိုလ်ဟာမဲ့ပညာပူပညာတွေရနိုင်ပါမလားဒီမဲ့ပညာပူပညာမှာမရတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ကိုရောမျက်မှောက်ပြုနိုင်ပါမလားနိဗ္ဗာန်နဲ့နီးမလားဝေးမလားနိဗ္ဗာန်နဲ့ဝေးသွားလိမ့်မယ်အဲ့ဒီချိန်ကြာကြာမှာနောက်တာရပြီးတော့မနေလေးနဲ့ငါအသက်ရွယ်ငယ်စဉ်ချိန်ခါကာလတုန်းကဆရာကောင်းတမန်ကောင်းတွေနဲ့မိရခဲ့တယ်ဆရာသမားကောင်းတွေရဲ့တိုက်တွန်းမှုတွေကိုမိမိနာယူခဲ့ရတဲ့အဲ့ဒီချိန်ခါကာလတုန်းကငါအကြောင်းမျိုးမျိုးပြပြီးတော့တရားမဝင်ခဲ့မိတာအခုမှမှားလိခြင်းလို့နောင်တပူပန်မှုတွေဖြစ်ပြီးတော့နေတတ်တယ်။ဒါကြောင့်နောင်တမရရအောင်မို့ခုဘုန်းကြီးတို့ယောဂီများကိုဘုန်းကြီးသတိပေးနေတာ။စွန့်နိုင်လို့ရှိရင်ရရှိမဝင်နိုင်တောင်းမှဘုန်းကြီးတို့ယောဂီများရတူလေးတွေဝင်မှာနေနေချင်းနေနေချင်းရတူလေးတွေရတူလေးတွေအထုတ်သွားလို့ရှိရင်တဖြည်းဖြည်းတဖြည်းဖြည်းအလေးအကျင့်နေရပြီးတော့စိတ်တည်ကြည်မှုတမာတိတွေမရနိုင်ဘူးလားမိမိတို့ရေအင်ုံကြီးထဲမှာတစ်ဆက်မိကကြာနေတဲ့ရေဆက်ကလေးဟာတစ်ဆက်ချင်းတစ်ဆက်ချင်းကြာပြီမဲ့လို့ဆက်ပေါင်းများတဲ့ကရေအင်ုံရေအိုးကြီးတွေမပြည့်ပေဘူးလားအာလုံးပြည့်ရှံပြီးတော့သွားသလိုမိမိတို့မှလည်းပဲဟောဒီသတိပဋ္ဌာန်ဝိပဿနာတရားတွေကိုအချိန်ပိုင်းအချိန်ပိုင်းလေးအချိန်ပိုင်းလေးအထုတ်လို့မရဘူးလားတဏှာကြီးလောက်ချိန်ရမယ်ဆိုရင်တဏှာကြီးလောက်လာပြီးတော့အာထုပ္ပနေတဝက်လောက်ချိန်ရမယ်ဆိုရင်နေတဝက်လောက်လာပြီးတော့အာထုပ္ပနာနေခင်းမှာချိန်ရရင်နာနေခင်းမှာအာထုပ္ပနေခင်းမှာချိန်ရရင်နေခင်းမှာအာထုပ္ပနောက်ဆုံးညာပိုင်းချိန်မှမှအာလတ်တဲ့ဆိုရင်အဲ့ဒီညာပိုင်းချိန်လေးမှလာပြီးတော့အာထုပ္ပအဲ့ဒီလိုအချိန်ပိုင်းချိန်ပိုင်းလေးတွေအာထုပ်သွားလို့ရှိရင်ရှုမှတ်ပန်းများလာတဲ့အခါကလည်းကြာတော့ဝိပဿနာပါဝရမီကုသိုလ်တွေနည်းနည်းလေးလာအများကြီးလာအဲ့လိုရှုမှတ်ပန်းများလို့အလေးအကျက်တွေများလာပြီဆိုရင်အာယုံမှတ်စိတ်မိပြီးတော့စိတ်တည်ကြည်မှုတမာရီတရားတွေရောမရဘူးလားအဲ့လိုစက္ခါရှုမှတ်သွားရင်အဲ့ဒီတမာရီတွေအာသေးလားမလားအာကောင်းလားမလားတမာရီတွေအာကောင်းလာတာနဲ့အများယုံနာဖြစ်ပြတဲ့ဘောတွေကိုရောကိုယ်တိုင်ညာနဲ့တွေ့နိုင်သလားမတွေ့နိုင်ဘူးလားတွေ့နိုင်တယ်ဒါကြောင့်မိမှာကျမ်းမာရေးတွေကောင်းစဉ်ငယ်ရွယ်စဉ်ဉာဏ်ပညာတွေထက်မြက်စဉ်ချိန်ခါကာလလေးမှာတရားရိပ်တာဝင်ပြီးတော့တရားတွေအထုတ်ဖို့မလိုပေဘူးလားဗျာငယ်ရွယ်စဉ်မှာတဟေရောနုပြိုးတဲ့ချိန်ခါကာလမှာယူဝအသိရွယ်ငယ်စဉ်မှာတဲ့သူတို့ကာလကေတော်လွန်စင်ကျဲတော်မဲ့နဲ့တော်ဆံမဲရှိနေတဲ့အချိန်ဗတ္တရေနယုပနိနသမ္မနာကေတော်အရွယ်ကောင်းတဲ့အချိန်လေးမှာပထမေနဝယတာပထမအရွယ်နှင့်သမ္မနာကေတော်ပြည့်စုံ၏ဘိကဝေယံတော်များဦးချက်သားတို့ပရဏာယကမ္မထံတရားအထုတ်ခြင်းကပထမရှိဟုစွာသောတမယောချိန်ခါကံလာတို့ပါပေ၏ဣတိဤသို့ဘဂဝါတို့ဘုန်းတော်သခင်ဘုရားရှင်ကိုယ်တော်မြတ်ကြည်သည်ဟောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းတည်းဒီတော့ငယ်ရွယ်စဉ်လေးအထုပ်ပါဆိုတော့ပဲရွယ်ချက်မှအထုပ်ရမှအမထုပ်ရဘူးလေဆိုတော့ဇိန်တော်တဲ့အသက်ရွယ်ပုံမင်းတဲ့အချိန်စရာယဘိဗူတော်တဲ့ဥချင်းတရားအနှိမ့်ဆက်ခံနေရတဲ့အချိန်ကြမှာအာမထုတ်နေတဲ့အဲ့ဒီအချိန်ရောက်ရင်ခန္ဓာကိုယ်မှာလည်းပဲဝေဒနာတွေကပြည့်စုံအနှိမ့်ဆက်မခံရဘူးလားဉာဏ်ပညာတွေကလည်းထင်မြင်နေသလားတုံ့ကုန်ပြီလားတတိတွေကရောအာကောင်းသလားအာနေကုန်ပြီလားကဲဒီတော့အဲ့ဒီအချိန်ကြမှာအာထုတ်ရင်တရားရနိုင်ပါဦးမလားဒါကြောင့်အသက်ရွယ်အိုမင်းရင်ရောပြီးတော့တတိတွေမကောင်းတဲ့အချိန်မှာတရားအထုရမယ့်အချိန်မဟုတ်ဘူးတဲ့နောက်တစ်ခါနံပါတ်နဲ့အနည်းအပြင်ပုဏ္ဏစာပရံဘိက္ခဝေဘိက္ခုအပ္ပပါတောဟောတိအပ္ပတင်္ဂောတမဝေပါကိနိယခဏိယသမ္မနာကတောနာတိတိတာယနိစ္စုနာယမစ္စိမာယပရဏေခမယခမာယဓာတုတယတရားအထုရမယ့်အချိန်မှာအဲ့တော့ဒုတိယတရားအထုရမယ့်အချိန်ကဘာလဲဆိုတော့အပ္ပပါရောဟောတိအပ္ပတေငောတဲ့အနာယောဂမရှိတဲ့အချိန်အနာယောဂကင်းတဲ့အချိန်နဲ့အဲ့တော့တရားအမထုရမယ့်အချိန်ကဘယ်အချိန်လဲဆိုတော့ဗျာဒိတောဟောတိဗျာဒိနာပိပုတောတဲ့မကြမ်းမာတဲ့အချိန်ယောဂဝေဒနာတွေဖြစ်စဉ်နှိမ့်ဆက်ခံနေရတဲ့အချိန်တရားအထုလို့ရပါဦးမလားဒါကြောင့်တရားအားထုတ်ရမယ့်အချိန်ခါကာလအပ္ပပါရောဟောတိအပ္ပတင်္ဂောအနာယောဂမရှိတဲ့အချိန်ယောဂကင်းနေတဲ့အချိန်တမဝေပါကိနိယခဏိယသမ္မနာကတောနာတိတိတယနိစုနာယမျက်စိနာယပရာနေခမာယမိမိရဲ့ဒီမှာစားထားတဲ့အစာတွေကြည်ကျက်စေနိုင်တဲ့ပန်းစကဝမ်းမိကောင်းတဲ့အချိန်နဲ့
မိမိစားတဲ့အစာကိုဘာစားမဲစားစားစားလိုက်ရင်အစာတွေကြေကျက်တယ်အစာတွေကြေကျက်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဗစ္စကဝမ်းမီကောင်းသလားမကောင်းဘူးလားဗစ္စကဝမ်းမီကောင်းနေပြီဆိုတော့ဘုန်းကြီးတို့ယောဂီများဝမ်းတစ်လုံးကောင်းလို့ရှိရင်ဘာမခဲဘူးတဲ့ကဲကောင်းမခဲဘူးကောင်းကြည်လင်နေတယ်ဆိုရင်တရားအထုတ်လို့မရဘူးလားဟေးဝမ်းကောင်းမှုရေးကြည့်တယ်ဝမ်းကောင်းနေပြီဆိုရင်အစာတွေကြေကျက်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာစိတ်တွေလည်းကြည်လင်တယ်ကြည်လင်တဲ့အတွက်ကြောင့်မူတရားဘာဝနာတွေပွားများမယ်အားထုတ်မယ်ဆိုပါရင်စိတ်တည်ကြည်မှုတမာရီတရားတွေဉာဏ်ဉာဏ်ကြီးမရနိုင်ပေဘူးလားအဲဒီလိုစိတ်တည်ကြည်မှုတမာရီတရားတွေဉာဏ်ဉာဏ်ကြီးရလို့ဒီတမာရီတရားတွေထက်သန်အကောင်းလာပြီဆိုရင်ယုတ်တဘောနံတဘောအဖြစ်ပြက်တဘောတွေကိုသိမြင်နိုင်တဲ့ဝိပဿနာဉာဏ်တွေရောဉာဏ်ဉာဏ်ကြီးမဖြစ်ပေဘူးလားဖြစ်တယ်လေကျမ်းမာကြီးမကောင်းတဲ့ပုဂ္ဂိုလ်ကြတော့ကျမ်းမာကြီးငဲ့နေရကျမ်းမာကြီးကောင်းနေတဲ့ပုဂ္ဂိုလ်ကြတော့ဒီကျမ်းမာကြီးကိုငဲ့စရာလိုသေးလားအချိန်နဲ့တပြေးညီထန်ရင်ရှုမှတ်နေမယ်ရရင်လည်းရှုမှတ်နေမယ်ဇင်ညာသွားရင်လည်းရှုမှတ်နေမယ်လျှောင်းရင်အိပ်ရင်လည်းရှုမှတ်နေမယ်မိမိဘယ်ဣရိယာပုနဲ့ပဲဖြစ်ဖြစ်ကျမ်းမာကြီးကကောင်းနေတဲ့အခါကလည်းကြတော့ရှုမှတ်မှုတတိလေးမြဲသလားမမြဲဘူးလားအဲ့ဒီတတိမြဲလာတာနဲ့အမြတမာရီတွေအာကောင်းလာမလားအာသေးသွားမလားစိတ်တည်ခြင်းမှုတမာရီအားကောင်းလာတာနဲ့အမြညာနေကထက်လာမလားတုံးလာမလားညာနေထက်မြက်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်အာထုံနေတဲ့တရားတွေဆုပ်ယုပ်မလားတိုးတက်မလားဗျာအဲ့တော့အဲ့ဒီပုဂ္ဂိုလ်ဟာမိမိပစ္စက်ကမျက်မှောက်ဘဝအခုအာထုံနေစဲမှာပဲအောက်ထင်အပယ်လေးပါလွတ်နိုင်လောက်တဲ့ညာအစင်တန်းလောက်တော့မရောက်နိုင်ပေဘူးလားဗျာဒီဒီတော့ဘုန်းကြီးတို့အဲ့ဒီညာအစင်တန်းလောက်ရောက်ပြီဆိုရင်သာသနာတော်နဲ့တွေ့ရကြရောမနှက်ဘူးလားလူဘဝမှာလူဖြစ်ရကြရောမနှက်ဘူးလားအခုမိမိတို့လူဘဝမှာလည်းရနေပြီသာသနာတော်နဲ့တွေ့နေပြီတကယ်နိလမံကန်စွာညွန်ပြပေးနိုင်တဲ့ဆရာသမားကောင်းတွေနဲ့တွေ့နေပြီဒီချိန်လေးမှာဘာအကြောင်းတွေပြနိုင်မလဲအကြောင်းပြမနေနဲ့နောက်ကျသွားလိမ့်မယ်ယောဂီတို့တည်ခြင်းတရားကနှေးသလားမြန်သလားတိတ်ကိုမြန်နေတော့တေခြင်းတရားကမျက်စိတမိတ်လျှာတပြည့်အတွင်းလေးမှာမသိနိုင်ဘူးလားမနှက်ပန်ဆိုတာတညာဆောင်ရမယ်မနှက်ပန်ဆိုတာမနှက်ပန်ကိုအခုရောက်ချင်လို့ရပါမလားတညာဆောင်ကိုဆောင်အောင်မယ်တညာဆောင်ပြီးမှမနှက်ပန်ဆိုတာရောက်မယ်တမလွန်ဘဝဆိုတာအခုချက်ချင်းမရောက်နိုင်ဘူးလားနေသလားမြန်သလားအဲ့ဒီလောက်မြန်နေဒါကြောင့်မို့တရားအထုတ်ဖို့တရားရိပ်သာဝင်ဖို့မိမိတို့အချိန်နေသိရွေးမနေနဲ့ဟုတ်တယ်မလားအချိန်နေရွေးမနေနဲ့တနေ့နေ့တစ်ချိန်ချိန်မှာဟောဒီပစ္စည်းဥစ္စာတွေကကိုကမစွန့်ရင်တောင်မှသူကမလုပ်သွားမှာစွန့်သွားမှာကိုကိုသူစွန့်သွားမှာအဲ့တော့သူ့ကိုသူကကိုကိုမစွန့်ရင်ကိုကစွန့်တင်စွန့်ထိုက်တာတွေကိုစွန့်ပြစ်ပြီးတော့ကိုအလုပ်ကိုလုပ်ဖို့မလိုအပ်ပေဘူးလားမနာသေးခင်မှာကျမ်းမာရေးဒီကောင်းစဉ်လေးကိုယ့်လက်ကိုယ်ချီလေးတည်နိုင်စဉ်အချိန်လေးမှာဒီတရားဝင်ဖို့မလိုအပ်ဘူးလားမြတ်စွာဘုရားကသူ့ရဲ့သာသနာမှာလမ်းစဉ်၃မျိုးဘယ်နှမျိုးထားခဲ့ဒါနချမ်းသာရေးလမ်းစဉ်သီလကျမ်းမာရေးလမ်းစဉ်ဘာဝနာလွတ်မြောက်ရေးလမ်းစဉ်ဘယ်နှမျိုးလဲကဲမြတ်စွာဘုရားရဲ့သာသနာမှာနေပြီးမြတ်စွာဘုရားသာသနာတွေနဲ့တွေ့တယ်လူဘဝကိုလေးရတယ်မိမိတို့ဟာဘုရားတရားတန်ခါယရဏသုံးပါးကိုကိုးကွယ်စည်းကပ်နေတဲ့ပုဂ္ဂိုလ်ပါဆိုတဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားရဲ့အဆုံးအမ၃မျိုးဟောခဲ့ဘယ်နှမျိုးဟောလဲဒါနလောက်လေးနဲ့ကျေနပ်နေမယ်ဆိုရင်ဖြစ်လျာဘဝတော့ချမ်းသာမယ်သို့တော့သီလမပါတဲ့အတွက်အဲ့ဒီပုဂ္ဂိုလ်ချမ်းသာမလားမချမ်းသာဘူးလားဘလောက်ပစ္စည်းဥစ္စာတွေချမ်းသာချမ်းသာအဲ့ဒီပုဂ္ဂိုလ်သီလမစင်ကြယ်လို့မချမ်းသာဘူးဆိုရင်ဒီချမ်းသာတဲ့စည်းစိမ်ဥစ္စာတွေသူခံစားနိုင်သလားမခံစားနိုင်ဘူးခံစားနိုင်အောင်ဘလောက်ကောင်းတာတွေမှမဝက်နိုင်ဘလောက်ကောင်းတာတွေမှမသုံးဆောင်နိုင်ဒါသီလရောမလိုအပ်ဘူးလားအေးသီလလေးကောင်းပြီဆိုရင်အနာရောဂါကင်းပြီးတော့ကျန်မှအသက်ရောမရှိနိုင်ဘူးလားကဲမိမိရဲ့ရှာဖွေထားတဲ့ဟောပစ္စည်းဝတ္ထုတွေမိမိအသက်ရှိရှိကြာကြာကြီးခံစားနိုင်ဒါပဲလို့ဘုန်းကြီးတို့ယောဂီများဘလောက်ပဲခံစားနေရပေးမယ်လို့ကိုနာသည်ဆင်းရဲတော့လွတ်ပါမလားအဲ့ဒီအိုနာသိဆင်းရဲလွတ်နိုင်တာကဘာဝနာပါတရားကလည်းဟင်ဟောဒီဘာဝနာတရားတွေပွားများအားထုတ်မယ်ဆိုရင်ဒီအိုဆင်းရဲနာဆင်းရဲသိဆင်းရဲတွေမလွတ်မြောက်နိုင်ဘူးလား
ဒါကြောင့်ဒီဩနာတိဆင်းရဲလွတ်မြောက်နိုင်တဲ့ဘာဝနာတရားမှအာမထုတ်ရသေးရင်သာသနာတော်နဲ့တွေ့ရကြုံနှပ်ပါမလားလူဘဝမှာလူဖြစ်ရကြုံနှပ်ပါမလားဗုဒ္ဓဘာသာဝင်တယောက်ရဲ့ဘဝပြည့်စုံပြီလားမပြည့်စုံသေးဘူးလားဒါကြောင့်ဘုန်းကြီးတို့ရွှေမင်းဝန်ဆရာတော်တိုက်တွန်းလိုက်ပါအချိန်လေးနည်းနည်းလေးပေးပြီးတော့ကိုဟာဗုဒ္ဓဘာသာဝင်တယောက်ရဲ့ဘဝပြည့်စုံအောင်တရားရိပ်သာလေးဝင်ပြီးအာထုတ်ပါလို့ဘုန်းကြီးတိုက်တွန်းခြင်းပါကျမ်းမာရေးကောင်းနေစဉ်ပဲချိန်ပါလေကဲဆိုလိုက်ကျမ်းမာတုံးပင်တရားဝင်အစင်ပြေလာသည်ဆိုမကြမ်းမမှာမကြမ်းမမှာတရားမရတရားမရမှာကြပါလိမ့်မည်မကြမ်းမမှာမကြမ်းမမှာတရားမရတရားမရမှာကြပါလိမ့်မည်ေမကြမ်းမှာစဉ်အိယာဘောရောက်တဲ့အခါကြတော့မှအာကိုရမဲ့ကို့မှာအာကိုစရာမရှိတော့အဲ့ဒီမှာတရားလေးနဲ့ကိုတရားလေးနဲ့ကိုနေကိုတရားလေးနဲ့ကိုအာထုတ်နေကိုကို၌ကမှဒီတရားတွေကိုအပြည့်ဝအာမထုတ်ခဲ့ဘူးယင်ဝေဒနာတွေအပြင်းထန်နှိပ်စက်ခံနေရတဲ့လူနာတယောက်ဂိလနာတယောက်ဒီတရားကိုသတိရနိုင်သလားမရနိုင်ဘူးလားမရနိုင်ဘူးယောဂီတို့တကယ်တရားညောင်ဆောင်ပေါ်ရောက်မှအမလီငါအထုတ်ထားတဲ့တရားလေးငါအထုတ်တိတ်ပြီးတော့စိတ်ကူးမရင်လိုက်ပါနဲ့ဘာဝိတာဘဟုလိကတာကျိန်ဖန်များစွာအမြဲမပြတ်အဲ့ဒီမှာတတိကံပြီးတော့ရှုနေပွားနေအာထုတ်နေတဲ့ပုဂ္ဂိုလ်မျိုးမှအဲ့ဒီလိုတရားညောင်ဆောင်ပေါ်ရောက်တဲ့အခါမှာတတိလေးကနိုင်တာတမ်းမှန်တရားလေးတစ်ချိန်လောက်တစ်ခါလောက်ဝင်ဘူးရာယုံအထုတ်ဘူးထားယုံနဲ့တော့တရားညောင်ဆောင်ရောက်လို့ဝေဒနာဒဏ်တွေအနှိမ့်ဆက်ခံနေရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တရားကိုတတိကိုမရတော့ဘယ်လိုမှနှလုံးမသွင်းနိုင်ဒါကြောင့်မို့တရားညောင်ဆောင်ရောက်တဲ့အခါကိုအာကိုလီရဒီတရားလေးတွေကိုတစ်ခါနဲ့အထုတ်ထားဖို့လိုသလားမလိုဘူးလားဗျာဟေးအဲ့ဒီအချိန်ရောက်မှဘုန်းကြီးတို့ယောဂီများနောင်တရနေတတ်တယ်နောင်တပူပန်မှုတွေဖြစ်နေတတ်တယ်ငါဆရာသမားကောင်းကိုအမိခိုးရတယ်အမိခိုးရလိုက်ပါလျက်ကနေငါတရားတွေအာမထုတ်ခဲ့ဘူးငါသားကြောင့်သမီးကြောင့်ပစ္စည်းကြောင့်စီးပွားရေးကြောင့်အကြောင်းအမျိုးမျိုးကြောင့်ငါတရားကိုမဝင်ခဲ့မိတာအခုတော့မှားနေချင်းငါဘယ်လိုအထောက်အပံ့မလဲဘယ်လိုရှုရမလဲဘယ်လိုမှတ်ရမလဲဘာမှမသိတော့ဘယ်လိုလုပ်ပြီးတရားကိုနှလုံးသွင်းရမှာမသိတော့ဘဲနဲ့အဲ့ဒီမှာတခါတည်းတွေးဝေဝေနဲ့တရားတတ်တယ်ဒါကြောင့်မတွေ့မဝေကိုတရားလေးနဲ့ကိုနှလုံးသွင်းသိနိုင်အောင်ဆိုတာအပြည့်အဝကျမ်းမာရေးကောင်းစဉ်အာထုတ်ထားဖို့ရလိုသလားမလိုဘူးလားလိုတယ်ဒါကြောင့်မို့ကျမ်းမာရေးကောင်းစဉ်မှာတရားဝင်မှာတဲ့မြတ်စွာဘုရားကမကျမ်းမာတဲ့အချိန်ဂရင်းညောင်ဆောင်ပေါ်မှာပက်လက်အနေထားမျိုးရောက်မှာတရားအာထုတ်ခြင်းနဲ့ဆိုလို့ရပါမလားနောက်တစ်ခါနံပါတ်3တရားအာထုတ်ရမယ်အချိန်ပုဏ္ဏစာပရံဘေကဝေဘေကုသူဘိက္ခံဟောတိသူတတံသူလဘာပိဏံသူကရာဥစေနပကေနယာပေတောဘေခဝေယံတော်များဩချစ်သားတို့ပုဏ္ဏစာပရံတရားအထုတ်ရမယ့်အချိန်ခါကာလနောက်တစ်မျိုးကသူဘိက္ခံတာယဝပြောသည်သူတတံကောင်းသောကောင်းစပါရှိသည့်သူလဘာပိဏံစွမ်းရလွယ်သည်သူကရာဥစေနပကေနဥစေနပကေနတပိလည်းဆွဲ၍စွမ်းခံခြင်းဖြင့်ရာပေတုံမြတ်တာခြင်းကသူကရလွယ်ကူပါပေ၏တရားရအဲဆွမ်းရဖို့ရအင်မတန်လွယ်ကူတယ်ဘယ်နေရာဘယ်အိမ်ကိုပဲသွားပြီးရရန်ခက်မရှိဘူးဆွမ်းတပါတော့ထွက်လောင်းနိုင်တယ်အဲ့လိုလှူနိုင်တယ်အဲ့လိုအချင်းခါကာလမျိုးတဲ့မိုးလေဝသကလည်းမှန်ကန်တိုင်ပြည်ကြီးကလည်းအေးချမ်း
ရာသီဥရုကလည်းကောင်းတဲ့အတွက်ကြောင့်မို့ဆံရီစဘာတွေကလည်းပေါများတယ်အဲလိုပေါများတဲ့အတွက်ကြောင့်မို့လူတွေဟာအားလုံးပြည့်စုံပြီးတော့နေကြတဲ့စာဝန်နေရေးအခက်အခဲမရှိပြည့်စုံနေတဲ့အချိန်ခါကာလမျိုးလေးမှာတရားအားထုတ်လို့ရှိရင်တရားနေ့နေ့ရမှလားမြန်မြန်ရမှလားတရားတွေမြန်မြန်ရမင်းတကယ်လို့ဘုန်းကြီးတို့ယောဂီများအဲ့ဒီလိုစာရေးတောက်ရေးတွေခက်ခဲပြီးတော့ဒုဗ္ဗိတ်ခံငတ်မို့ခေါင်းပါခြင်းဘေးကြုံတွေ့နေတယ်ဆံစမားတွေကလည်းပဲကောက်စမားတွေကလည်းမဖြစ်မူလေးဝန်သားကလည်းမမှန်ကန်အဲ့ဒီမှာဆွမ်းလေးတစ်ခါနဲ့တပါးစာရဖို့အတွက်တမြုပ်လုံးတရွာလုံးဆွမ်းပတ်ခံလို့တောင်းမှမရနိုင်ဘူးဆိုရင်အဲ့ဒီလိုအချိန်ခါကာလမျိုးမှာတရားအားထုတ်လို့တရားရပါမလားအဲ့လိုဆွမ်းရှာပန်းနေတဲ့အချိန်ငတ်မို့ခေါင်းပါခြင်းဘေးကြီးကျုံတွေ့နေတဲ့အချိန်ယောဂန္တရာဘေးကြီးကျုံတွေ့နေတဲ့အချိန်အဲ့လိုဘေးဒုက္ခတွေကျုံတွေ့နေတဲ့အချိန်မျိုးမှာတရားအားထုတ်ရင်ဘယ်လို့မှတရားမရလားအဲ့တော့တရားအားထုတ်ရမယ့်အချိန်ခါကာလဟာအခုတိုင်းပြည်ကလည်းတာယာဝါပြောမိုးလေဝသမှန်ကန်ဆိုင်းရဇဝါးတွေပုံများလို့ဘယ်နေရာပဲသွားသွားဘယ်အိမ်မဲဆွမ်းရဆွမ်းရဆွမ်းတပန်းစာအတွက်အခက်ခဲမရှိဘဲနဲ့လွယ်ကူနေပြီအဲ့လိုလွယ်လွယ်ကူကူနဲ့ရနိုင်ပြီဆိုပါရင်အဲ့ဒီပုဂ္ဂိုလ်အဲ့ဒီအချိန်ဟာတရားအထုတ်ရမယ့်အချိန်ပဲမလိုရမယ့်အချိန်နဲ့ဤဆွမ်းအတွက်အခက်ခဲမရှိတော့ဘူးဆိုရင်တရားအထုတ်လို့ရပြီလေဆွမ်းအတွက်ခက်ခဲနေပြီဆိုရင်ဘုန်းကြီးတို့ကိုမြတ်စွာဘုရားလက်ထက်တော်ခကာလတုန်းကတန်ဖုလဘိက္ခုယဟန်တော်များအဲ့ဒီမှာယဟန်တော်များတောထဲမှာသွားပြီးတော့တရားအထုတ်တယ်ပထမလဝါဇုလမှာဆိုရင်တခါနဲ့သူတို့ရဲ့ဆွမ်းခံရွာကပုဂ္ဂိုလ်ကြီးကလောင်းညလှူကြတရားတရားထက်ထက်တန်တန်နဲ့လောင်းလှူကြတယ်နောက်ဆုံးသူတို့မှာဘေးတစ်ခုကျုံးလာဘေးတစ်ခုကျုံးလာတာကဘာလဲဆိုတော့တပုံးတကံနေရဲ့ထချွတ်တောင်းကျမ်းပြီးတော့ဒီကောစကံရွာမှာရှိကြတဲ့ပုဂ္ဂိုလ်တွေကိုပစ္စည်းဥစ္စာတွေလူရဲ့ဆံရေးစဘာတွေလူရဲ့အဲ့ဒီမှာလူတွေကိုလည်းပဲသုံးပန်းအဖြစ်နဲ့ခေါ်ယူပြီးတော့ပစ္စည်းဥစ္စာတွေနဲ့ရွေးခိုင်းဆိုတော့အဲ့ဒီမှာသူတို့ရဲ့နေမီလုံခြုံမှုရှိရလားမရှိတဲ့အခါကဏ္ဍကြတော့အဲ့ဒီပုဂ္ဂိုလ်တွေဟာထိတ်ထိတ်လန့်လန့်နဲ့နေကြရအဲ့လိုထိတ်လန့်တုန်လှုပ်ပြီးတော့ဟောအဲ့ဒီမှာမိမိရဲ့အိမ်ဝင်းနေမိမိရဲ့မြို့တွေမိမိတို့ရွာတွေတခုတည်းမြတ်လူဆိုးသူဆိုးတွေမဝင်နိုင်အောင်ခြံစည်းရိုးတွေလုံခြုံအောင်မကာရဘူးလားနေမှာတလဲညမှာတလဲသူဆိုင်နေသူအလှဲ့နေတခါနဲ့စောင့်ပြီးတော့မနေရဘူးလားအဲ့ဒီတော့အကုန်လုံးကတခါနဲ့လှုပ်ရှားပြီးတော့မိမိရဲ့အသက်ရှင်ရေးအတွက်မိမိရဲ့ဇာဝန်နေရေးပြည့်စုံရေးအတွက်လောက်ကင်နေရတော့တန်ဃာတော်အရှင်မြတ်တွေကိုဆွမ်းများမပြည့်စုံအောင်လောင်းနိုင်သေးရလားမလောင်းနိုင်မလှူနိုင်တော့အဲ့ဒီလိုမလောင်းနိုင်မလှူနိုင်တဲ့အခါတန်ဃာတော်တွေဆွမ်းမပြည့်စုံတော့တရားကြီးအားထုတ်လို့ရသေးရလားဆွမ်းတရက်လောက်မပြည့်စုံတာလေတိခဏ်နိုင်ပေမဲ့တရက်က၂ရက်၂ရက်က၃ရက်လမ်းနဲ့ခြီးပြီးတော့ပြည့်ပြည့်စုံစုံမဖုံးပေးရဘူးဆိုရင်အဲ့ဒီတန်ဃာတော်တွေတရားအထုတ်လို့ရနိုင်မှာမလားဗျာဒီဒါကြောင့်မို့တခါနဲ့ဆံရည်စဘာပေါ်များမူလဝတ္တတွေမှန်ကန်ဆံရည်စဘာတွေပေါ်များလူတွေရဲ့တရားတရားအလျောက်ဘဲအိမ်မဲဝင်ရရတပားစာအတွက်တော့အခက်ခဲမရှိလို့ဆွမ်းများရလွယ်တဲ့အချိန်ဆိုရင်တရားဝင်ရင်တရားအထုတ်လို့တရားရနိုင်သလားမရနိုင်ဘူးလားကိုယ်ဘုန်းကြီးတို့ရွှေမင်းဝန်သာသနာရိတ်တံမှာဆွမ်းအလူရှင်နေမပေါ်များဘူးလားပေါ်များတယ်ပေါ်များတဲ့အတွက်ကြောင့်မို့ကိုယ်ဘုန်းကြီးတို့တရားအထုတ်ရတဲ့ပုဂ္ဂိုလ်တွေဆွမ်းအတွက်ကြောင်းကြစရာပူပင်စရာလိုသေးလားဘာမှမလိုတော့ဘဲနဲ့ကိုတရားလေးကိုယ်ကိုတခါနဲ့စိတ်အေးလက်အေးနဲ့စောင်းပေးပြီးတော့တရားတွေအာမထုတ်နိုင်ဘူးလားအထုတ်နိုင်တဲ့အတွက်ကြောင့်တရားအသိဉာဏ်ဒူတွေနေနေရမှလားမြန်မြန်ရမှလားဒါကြောင့်တရားအထုတ်တဲ့အခါမှာဆွမ်းနေပေါ်များဆွမ်းရလွယ်စင်မှာတရားဝင်ဖို့ရအေးမကြည့်ဘူးလားကဲဆိုလိုက်ဆွမ်းရလွယ်စင်တရားဝင်အစင်ပြေလာသည်ဆွမ်းရလွယ်စင်တရားဝင်အစင်ပြေလာသည်ဝမ်းရှာကမှဝမ်းရှာကမှတရားမရတရားမရ
မာကြပါလိမ့်မည်ဆွမ်းရှာကမှဆွမ်းရှာကမှတရားမယတရားမယမာကြပါလိမ့်မည်မိမိတို့ဒီမှာဆွမ်းနေရှာရတာဆွမ်းအတွက်လွယ်ကူတဲ့အချိန်ဘာမှပူပင်စရာမရှိကြောင်းကြစရာမရှိအဲ့ဒီအချိန်မျိုးဟာမိမိတို့တရားဝင်လို့တရားအားထုတ်လို့အကောင်းဆုံးအချိန်ပဲအဲ့ဒီအချိန်မျိုးမှာတရားဝင်အားထုတ်လို့ရှိရင်ဆွမ်းအတွက်ကြောင်းကြပူပင်စရာမရှိတဲ့အတွက်အားထုတ်ရတာတမာရီမြန်မြန်မရနိုင်ဘူးလားစိတ်တည်ငြိမ်မှုတမာရီမြန်မြန်ရလို့တက်တန်အကောင်းစွာရပြီဆိုရင်ယုံနာဖြစ်ဖြစ်သိမြင်နိုင်တဲ့ဝိပဿနာဉာဏ်နေရောမြန်မြန်ဖြစ်မလားနေနေဖြစ်မလားဒီဉာဏ်နေအစစ်စစ်ရင့်ကျက်ပြည့်စုံပြီဆိုရင်မြညာဖွညာနိဗ္ဗာန်ကိုရောမရနိုင်ပေဘူးလားတရားဓုတွေမြန်မြန်ရနိုင်တယ်ဒါကြောင့်မို့အဲ့လိုအခုလို့ဆွမ်းရလွယ်စဉ်ဘုန်းကြီးတို့တိုင်ပြီးတာယာဝါပြောဆံရေသမားတွေပုံများပြီးတော့စာဝတ်နေရေးအခက်ခဲမရှိပြည့်စုံနေတဲ့ချိန်လေးမှာတရားဝင်ပြီးတော့အထုတ်လိုက်ရင်မြန်မြန်ကြီးမရနိုင်ဘူးလားဗျာနောက်တစ်ခါနံပါတ်၄နေအပြင်ပုဏ္ဏစာပရံဘိခဝေမနုဿတံမေကတံမောဓမာနာအဝိဝရမာနာခီရောတကိဘူတံအညာမေညာပိယစေကိုယေတမတံတာဝိဟရန္တိတရားအားထုတ်ကြမဲ့ပုဂ္ဂိုလ်များအားလုံးလူအပေါင်းတို့ညီညွတ်ပြီးတော့နေတဲ့အချိန်တဦးနဲ့တဦးချစ်ချစ်ခင်ခင်ညီညီညွတ်ညွတ်တဦးနဲ့တဦးတွေ့ကြတဲ့အခါကလမလေးပဲဝမ်းမြောက်ဝမ်းသာတရားတွေဆွေးနွေးကြစကားတွေဆွေးနွေးကြညင်းခုန်မှုမရှိဘဲနဲ့နုနဲ့ရေတခါလေးရောလိုက်တဲ့အခါကလမမကွဲပြားသလိုနုနဲ့ရေများရောလိုက်ရင်ကွဲပြားမှုရှိရလားမရှိဘူးစီထဲမှာရေရောရင်ရောဘယ်လိုနေလဲစီကတခြားရေကတခြားတခြားစီပဲဘလို့မှရောနှော့လို့မရဘူးအဲ့ဒီနှုတ်ရဲမှာကြတော့ရေရောလိုက်ရင်တခါတည်းတသားတည်းကြသွားဒါကြောင့်မို့အဲ့ဒီလိုနှုတ်နဲ့ရေရောစားတယ်လို့အာလုံးသောပုဂ္ဂိုလ်တွေဟာတဦးနဲ့တဦးချစ်ချစ်ခင်ခင်ညီညီညွတ်ညွတ်ဖြစ်နေတဲ့အချိန်အဲ့ဒီအချိန်ခါကလမြို့မှာတရားတွေဝင်မှာတရားတွေအထုတ်ပါအဲ့ဒီလိုချစ်ချစ်ခင်ခင်ညီညီညွတ်ညွတ်ဖြစ်နေတဲ့အချိန်မြို့မှာတရားမဝင်မဲနဲ့ဘေးဒုက္ခတွေကြုံတွေ့လာတဲ့အချိန်ခါကလမှာတဦးနဲ့တဦးတန်တရားတွေဝင်တဝူဘောမှာတဝူယုံကြည်မှုတွေကင်းမဲ့အဲ့ဒီလိုအချိန်ခါကာလမျိုးရောက်ပြီဆိုပါရင်ငြိမ်သက်မှုရောရှိသေးရလားတဝူဘောမှာတဝူမယုံကြည်တဝူဘောမှာတဝူယုံကြည်မှုတွေကင်းမဲ့အဲ့ဒီမှာအဲ့လိုဖြစ်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာဒီစိတ်ရဲ့မတည်ငြိမ်မှုကြောင့်တရားတွေအထုတ်လို့ရပါမလားဗျာမရနိုင်တော့ဘူးဒါကြောင့်မို့မိမိတို့ဟာဘေးဒုက္ခမကြုံတွေ့ခင်လေအာလို့တဥပ္ပမတဥချစ်ခင်ညင်ညွတ်နေတဲ့အချိန်ဘေးကင်းတဲ့အချိန်ပေါ့အဲ့ဒီအချိန်ခါကာလမျိုးလေးမှာတရားတွေဝင်ပြီးတော့အာထုတ်ရင်တရားများများမရနိုင်ဘူးလားကိစ္ဆိုလိုက်ဘေးမဖြစ်ခင်တရားဝင်အစင်ပြေလာသည်ဘေးမဖြစ်ခင်တရားဝင်အစင်ပြေလှသည်စုတရားဝင်အစင်ပြေလှသည်ဘေးမဖြစ်ခင်တရားဝင်အစင်ပြေလှသည်ဘေးတွေကမှဘေးတွေကမှတရားမယတရားမယမာကြပါလိမ့်မည်ဘေးတွေကမှဘေးတွေကမှတရားမယတရားမယမာကြပါလိမ့်မည်မာကြပါလိမ့်မည်ဘေးတွေကမှတရားမယမာကြပါလိမ့်မည်ဘေးတွေကမှတရားမယမာကြပါလိမ့်မည်အားလုံးဟာတဦးနဲ့တဦးညီညွတ်မှုတွေမရှိတော့ဘူးတန်တရားတွေဝင်ကုန်ပြီယုံကြည်မှုတွေကင်းမဲ့ကုန်ပြီဆိုပါရင်ပေါက်ကွဲမှုတွေမဖြစ်နိုင်ဘူးလားအဲ့လိုပေါက်ကွဲမှုတွေဖြစ်ပြီးညီညီညွတ်ညွတ်မရှိတော့ဘဲနဲ့ကွဲပြားကုန်ကြပြီဆိုတဲ့အချိန်မျိုးမှာ
တရားရိပ်တာဝင်ပြီးတော့တရားတွေအထုတ်ခြင်းလို့တရားတွေရနိုင်ပါဦးမလားမရနိုင်ဘူးအခုချိန်ကျတော့ယောဂီတို့ကနေအောင်လေဒီမှာတရားလေးအထုတ်ကောင်းတဲ့အချိန်လေးနေပါအောင်လားဆိုရင်မနေမအားလို့ဗျာမအားလို့ဗျာဆိုပြန်တယ်အေးဟိုမှာပြင်ပမှာတခါလေးအစင်မပြေတော့ဘူးဆိုရင်တပည့်တော်မပြန်မရစေနဲ့ဦးရေလေးတိုးပြရစေလောက်ကုန်ပြီအဲ့ဒီခါကျတော့လောက်ကုန်ပြီဒီမှာလည်းပဲ ခက်ခဲတွေကြုံနေပါပြီဆိုမှဘုန်းကြီးတို့ဟိုးရှက်ရှက်ရှက်ရေခင်းလေးကိုဘုန်းကြီးပြန်တရားအဲ့ဒီအချိန်ခါကာလတုန်းကအကုန်လုံးဟာအားလုံးတိကျပြီတာဖြစ်တယ်အားလုံးဟာညံ့ညွတ်မှုရှိသလားမရှိဘူးလားအားလုံးမညံ့မညွတ်ကွဲပြားကုန်ကြပြီဆိုတဲ့ခါကျတော့အားလုံးတခုပေါ်မှာတခုယုံကြည်မှုကြီးကင်းမဲ့တော့ဘေးတွေမကြုံပါဘူးလားအဲ့ဒီခါကာလမျိုးမှာကျတော့စာဝတ်နေရေးကစခက်ခဲသလားမခက်ခဲဘူးလားအဲ့ဒ
ဒုက္ခတွေရောက်ပြီးတော့တနေ့လာနဲ့ပဲပြုတ်ကလေးနေဆုံးနေတယ်။ဒါမျှစားခဲ့ရတာဘုန်းကြီးတို့။ဒါမှမဟုတ်အဲ့ဒီဘုံကအဲ့ဒီအချိန်ကိုဘုန်းကြီးပြန်ပြန်မှတ်ရ။ဒီတရားလေးဟောလိုက်တယ်ဟောလိုက်တယ်ဟာ။အော်ဟုတ်တယ်။ညီညွတ်နေတဲ့အချိန်ကကောင်းဆုံး။မညီညွတ်လို့တူဥပုံမှာတူယုံကြည်မှုတွေကင်းမဲ့တဲ့အချိန်ကဘလို့မှတရားတွေအားထုတ်လို့မရပါပဲလား။အဲ့ဒီအချိန်တုန်းကဆိုတရားတို့
အဲ့ကပြန်လှုပ်လို့ကိုမရအောင်အဲ့လိုအထုတ်လို့မရတော့ဘာလို့ရလဲဆိုတော့ဘုန်းကြီးတို့မေတ္တာပဲထိုင်ပို့ကြရတယ်အဲ့လိုကဒါကြောင့်တရားအထုတ်တယ်ဆိုတာဘေးတွေကင်းပြီးတော့ညီညွတ်နေတဲ့အချိန်မျိုးမှာတရားအထုတ်ရင်တရားမရနိုင်ဘူးလားဗျာတရားရနိုင်တယ်နောက်တစ်ခါနံပါတ်5နေရာပြည့်ဘုနာစာပရံဘိကဝေတံကိုတမ်းမဲ့ကိုသမောဓမ္မနောအာဝိဝရမနောဧကုတ်တေသောဖာသူဝိဟာရတိ နံပါတ်5ကတန်ဃာတော်များညင်ညွတ်နေတဲ့အချိန်နဲ့ဘယ်သူတွေညင်ညွတ်တဲ့အချိန်လဲအေးတန်ဃာတော်များညင်ညွတ်နေတဲ့အချိန်ဟာတရားအားထုတ်လို့အကောင်းဆုံးအချိန်ပဲတန်ဃာတော်များညင်ညွတ်တယ်ဆိုတာကတပန်းနဲ့တပန်းညင်ခုံမှုခက်ရန်ဖြစ်ပွားမှုရှိသေးလားမရှိတော့ဘူးတိမ်ပေါ်မှာတက်ပြီးတော့ဗာတိမောက်ပြုတ်ကြပြီဆိုရင်လည်းပဲကံကြီးကံငယ်ဆောင်တဲ့ခံမှလည်းအတုတကွာပြုတ်ကြ အေးအတူတကွာပြုတ်ကြတဲ့အချိန်ဟာဒါတန်ဃာတော်များညင်ညွတ်တဲ့အချိန်ပဲတန်ဃာတော်များကွဲပြားမညင်ညွတ်တော့ဘူးဆိုရင်တန်ဃာကံနေဆောင်ရမှာလေပဲအတူတကွာတိမ်ပေါ်မှာတန်ဃာကဆောင်းပါသေးရလားလုံးဝကိုမဆောင်ကြတော့တပန်းနဲ့တပန်းတွေ့ရပြီဆိုရင်လည်းပဲတမက်ကအချင်းချင်းဟာနတ်စီဝအင်ညာမင်းညာအေကောတဟွန်တီညင်ညွတ်နေတဲ့အချိန်ဟာလုံးဝတပန်းနဲ့တပန်ဆဲရည်တာတိုင်းထွာတာမရှိဘူးတဲ့ မညင်ညွတ်တဲ့အချိန်ကြတော့ဟောတပန်းနဲ့တပန်းမမြင်လိုက်နဲ့မြင်လိုက်တာနဲ့ပါဇက်ကဒီကောင်းမှတော့ကွာအမှုတ်ကြည့်ပြမယ်အဲ့မှာဒီမှာဖြစ်ကုန်ကြတာလေနိအဲတပန်းနဲ့တပန်းညင်ညွတ်နေတဲ့အချိန်ကြတော့ဟောပြိပါတာတယောက်ကိုတယောက်ချင်းချောက်တာလေးရှိရလားအေးမညင်ညွတ်တဲ့အခါကလည်းကြတော့ဟောတပန်းနဲ့တပန်းတွေ့လိုက်ပြီးဆိုချင်းချောက်လာပြီအဲ့ဒီမှာအဲ့ဒီလိုပေါ့မညင်ညွတ်တော့ဘူးဆိုရင်အ
Sungiru Yogi, Botangari, Chuare, Kali, Chile. Ogani Twana, like Digani Twala. Anyma, Uniaga, went Diniaga, went, oh, thing as Yon Nebogua, Yon thing, and Chon Nebogua, Chon thing, and Yan Nebogua, Yan Kampa, Nebogua, but. Anyma, Ninian, you're Matuya, who's so in Penale, Ginuzea, Gongla, I'm gong. Long ago, Ginuzea, Machido. Damn, you knew. အဲတန်းကတော့များညင်ညင်ညွတ်ညွတ်နဲ့တင်ကန်းလေးယုံလို့ပဲဖြစ်စီရမ်းလို့ပဲဖြစ်စီခြုံလို့ပဲဖြစ်စီတခါတည်းတန်းစီပြီးကြွနေတာလေးမြင်ရလို့ရှိရင်အဲ့ဒီပုံကိုယ်ရဲ့စိတ်ထဲမှာကြီးညိုစိတ်တွေဖြစ်သလားမဖြစ်ဘူးလားကြီးညိုစိတ်တွေဖြစ်တယ်ဒါကြောင့်မို့ဒီမှာတခြားတခြားဒီမှာကွဲပြားနေတာတဦးနဲ့တဦးစိတ်သဘောထားချင်းကွဲပြားနေတာမဆိုးထားနဲ့ဒီမှာသွားလာလာနေတာထိုင်တာစသည်ဆွန်းစားကွန
abdana siwa na badi dhanti Padana nesa ikisana inya tata hodi Tata rota nga kwebya ya nai kwa manjinyo ya nai Abdana siwa machinyo gonti do duro dile Na badi dhanti machinyo chago Tangari kwebya nebi
ဆင်းရဲကြတော့ဘူးတန်ခါရီမညီညွတ်ကြတော့ဘူးဆိုရင်တပါတပါတိုင်းထွားကြပျော်ဆိုးကြအောကြဟဲ့ကြအဲ့ဒီလိုဆိုရင်မကြည်ညိုသေးတဲ့ပုဂ္ဂိုလ်တွေရောကြည်ညိုပါဦးမလားမကြည်ညိုတော့ပဒနာနင်းစာကြည်ညိုကြကုန်တော့ပဒနာနာကြည်ညိုကြကုန်တော့ဧကေသနာချို့တော့သူတို့ဤလီအညာတထဘာတော်ချင်းရအဖြင့်အကြည်ညိုပြည့်ချင်းသေးဟောဒီဖြစ်ပါပေ ၏ အဲ့ဒီမှာကြီးညိုပြီးသားပုဂ္ဂိုလ်တွေလည်းပဲဒီလိုတန်ဃာတွေကွဲပြားနေတာတွေ့လိုက်ရလို့ရှိရင်ပို့ပြီးတော့များကြီးညိုလာသလားအကြီးညိုပြတ်သွားသလားအကြီးညိုတွေပြတ်သွားရင်တရားတရားတွေဆုတ်ယုတ်သွားတယ်အဲ့အဲ့လိုမဆိုတတ်နဲ့အခုလိုတန်ဃာတော်များစွန်စားကြွားတဲ့အခါတဏှာယာကတန်ဃာကန်းဆောင်ကြွားတဲ့အခါကြည့်ဘုရားဗုဒ္ဓဘာသာဝင်တွေပဲအားလုံးတွေ့နေတာပဲလေ ဘုရားဘာသာဝင်တွေတကယ်ရဏသုံးပါးကိုတကယ်ကန့်ဆိုင်တဲ့ပုဂ္ဂိုလ်များတချို့ဆရာသမားကောင်းရင်အဆုံးအမကိုကောင်းကောင်းကြီးရထားတဲ့တရားဓမ္မများဆိုရင်ကြည့်လိုက်တာနဲ့ပဲဘယ်လိုတန်ဃာတော်တွေဟာကြီးညိုပွဲဆောင်နေမြင်လိုက်တာနဲ့တခါလည်းဖြစ်သွားအေးဒီလိုမဟုတ်ဘဲနဲ့တန်ဃာတော်တွေနဲ့ဟေလာဝါလာရောနှောပြီးတော့ တခါလေကနန်းတောင်ဘာတောင်အဲ့ဒီလိုအဖွဲ့အစည်းအဲ့ဒီလိုပုဂ္ဂိုလ်တွေမျိုးဆိုရင်ကတော့တန်ဃာစေတန်ဃာမှာရွေးပြီးတော့ကြီးညိုတာတလားမကြီးညိုတာဘူးလားမကြီးညိုတာဘူးသူတို့ကတော့ရောမယ်နှောမယ်ဟာအဝေးကနေလှမ်းပြီးခေါ်မယ်ကိုတော့ဘယ်လိုလဲဟာရဲ့တန်ဃာတော်ကလည်းဟဲ့တကဘယ်လိုလဲတကမဘယ်လိုလဲဒီမှာဘာနာပါကဘယ်လိုတော့ဆိုတာဖြစ်ကုန်အဲ့တော့မကြီးညိုသေးတဲ့ပုဂ္ဂိုလ်တွေလည
ကျွတ်ကျွတ်ဆုံးစားတဲ့နေရာကိုပဲကျွတ်ကျွတ်နောက်ပြီးတော့စတင်စာချတဲ့နေရာကိုပဲကျွတ်ကျွတ်ဘုန်းကြီးတို့ယောဂီများအားလုံးစနစ်တကျလေးတွေနဲ့သင်္ကန်းလေးကိုတည်တည်တတ်တတ်ဝတ်ယုံပြီးတော့စနစ်တကျလေးကျွတ်ကြမယ်ဆိုရင်ညီညီညွတ်ညွတ်ကျွတ်နေတာလေးကိုမြင်ရရင်မကြည်ညိုသေးတဲ့ပုဂ္ဂိုလ်တွေလည်းပို့ပြီးတော့မကြည်ညိုဘူးလားကြည်ညိုလာတယ်ကြည်ညိုပြီးသားပုဂ္ဂိုလ်တွေကြတော့
ဟောဒီတဲ့တထဒိုညင်ညွတ်ရာ၌အပဒနာစေဝါမကြီးညိုကုန်သေးသောသူတို့ဤလီပတိဒန်တိကြီးညိုကြကုန်၏ပဒနာနေစာကြီးညိုပြီးကုန်သောသူတို့ဤလီဘေယောဘာဝအလွန်ကြီးညိုသည်ဖြစ်သည်ဟောဒီဖြစ်ပါ၏တန်ဃာတော်များညင်ညွတ်နေတာကိုတွေ့ရမကြီးညိုသေးတဲ့ပုဂ္ဂိုလ်တွေကလည်းပဲကြီးညိုလိုက်တာဩကြီးစံတိကျောင်းတိုက်ကြီးတန်ဃာတော်တွေကြွလာလိုက်တာကြီးညိုစရာ တချင်းတခါလေးရောက်ဖူးတာနော်အဲ့ဒီတချင်းတခါလေးရောက်ဖူးပြီအဲ့ဒီလိုတန်ဃာတော်များညင်ညင်ညွတ်ညွတ်ကြွားတာညင်ညင်ညွတ်ညွတ်စသင်တာညင်ညင်ညွတ်ညွတ်စတက်တာညင်ညင်ညွတ်ညွတ်ဘုရားဝတ်တဲ့တာညင်ညင်ညွတ်ညွတ်တရားနှလုံးသွင်းနေတာအဲ့ဒါလေးတွေမြင်ရရင်တချင်းတခါလောက်ဒီကြောင့်တိုက်ကိုရောက်ဖူးဒီတန်ဃာတွေဖူးတွေ့ဖူးတာနဲ့ကြီးညိုစိတ်တွေမဖြစ်ဘူးလားကြီးညိုပြီးသားပုဂ္ဂိုလ
Mimi de Abanari, Atuame, Suyen, Eribogo de Ari, Nini Yamana, Yamian Yamana, Yamian Yama, Dajak de Aweme, Subai, Tangaromia, Papi de Chine, Nino de Che, Edo, Tangaromia, Guevian, the Jonda, Git, the Jonda, Tema, who Jonda, the Jonda, Menino, Hahuve Chane, Dive Chane, Menino, Atetane, Altane, Menino, Erilu. ကျောင်းတိုင်မျိုးသွားပြီးတော့နေရတဲ့တရားကမှများကဲလက်တွေ့သွားနေတဲ့ပုဂ္ဂိုလ်တွေလည်းရှိမှာကုသိုလ်ဖြစ်သလားအကုသိုလ်ဖြစ်သလားအကုသိုလ်ဖြစ်တယ်အဲ့ဒီလိုမညင်ညွတ်တဲ့နေရာကိုသွားကြည့်လိုက်တခါလေအကုသိုလ်ပဲဖြစ်နေတာကိုယ်ကလည်းကိုယ်တော်ပဲကအဲ့တော့အကုသိုလ်တွေဖြစ်ဟိုဘက်ကကိုယ်တော်ကိုကြည့်မရဘူးဖြစ်အဲ့ဒီလိုတွေဖြစ်ပြီးတော့တခါလေကိုယ်ဘာအကုသိုလ်တွေဖြစ်တာဒါက
ဆိုရင်စိတ်ကြည်လင်နေတဲ့အတွင်းတမာရီနေ့နေ့ရမလားညံ့ညံ့ရမလားစိတ်တည်ငြိမ်မှုတမာရီတွေညံ့ညံ့ရလို့ဒီတမာရီတွေထက်သန်အားကောင်းပြီဆိုရင်ယုံနာဖြစ်ဖြစ်ကိုသိမြင်နိုင်တဲ့ဝိပဿနာဉာဏ်တွေရောညံ့ညံ့မှာဖြစ်ပေဘူးလားဒီဉာဏ်တွေအစဉ်အစဉ်ရင့်ကျက်ပြည့်စုံပြီဆိုရင်ဘုန်းကြီးတို့ယောဂီများ အောက်ထက်အပယ်လေးပါးလွတ်နိုင်လောက်တဲ့ဝိပဿနာဉာဏ်ထူးတွေတိအောင်မရနိုင်ပေဘူးလား ဒ
ဒီညာနေအားလုံးအစဉ်စဉ်ရင့်ကျက်ပြည့်စုံပြီးတော့မဲ့အစဉ်စဉ်ဖို့အစဉ်စဉ်ဆက်ရောက်ပြီးပါရမီဉာဏ်ရှိမယ်ဆိုရင်ကိလေသာအာသောကုန်ခံယဟန္တာတိအောင်အပြည့်နိုင်ပြီဘုရားဗျာဒါကြောင့်တရားအားထုတ်မယ်ဆိုရင်ဘယ်ချိန်မှာအားထုတ်ရမလဲညဉ့်နေစဉ်ကဲဆိုလိုက်ညဉ့်စေတွင်ညဉ့်စေတွင်တရားဝင်အစဉ်ပြေလှသည် ကွေပြာကမှာမာကြပါလိမ့်မည်ဒီတန်ဃာတော်မြတ်ညဉ့်ညွတ်နေတဲ့အချိန်မှာတော့တရားမဝင်ဘဲနဲ့ မညီညွတ်တဲ့အချိန်ကြတော့မှတရားရိပ်တာရောက်ဟဲ့အားထုတ်လို့လည်းမကောင်းဘူးဘယ်လိုပါလဲအဲ့ဒီအချိန်မှာတောင်းဝေကတွေဖြစ်မနေနဲ့ဟုတ်တယ်မဟုတ်လားအဲ့ဒီအချိန်မှာနောင်တရတွေရမနေနဲ့ခုလိုညီညွတ်နေတဲ့အချိန်တန်ဃာတော်များအချင်းချင်းဥပုပ်ပွားရဏတွေအတူတူပြုနေတဲ့အချိန်အားလုံးညီညွတ်နေတဲ့အချိန်ခါကလမျိုးမှမိမိတို့တရားဝင်မယ်ဆိုရင်တရားနှိမ့်နေရမှာလားမြန်မြန်ရမှာလားကြည့်တော့တရားအားထုတ်ရမယ့
ဒီနာမနိကကျမ်းမာကြီးကောင်းစဉ်နံပါတ်၃ကဆွမ်းရလွယ်စဉ်နံပါတ်၄ကဘေးမဖြစ်ခင်နံပါတ်၅ကတန်ဃာတော်များညီညွတ်မှုရစဉ်ဒီချိန်ခါကာလ၅မျိုးတရားဝင်မယ်ဆိုရင်တရားရနိုင်သလားမရနိုင်ဘူးလားအခုဒီချိန်ခါကာလကြီး၅မျိုးနဲ့ကြုံသလားမကြုံဘူးလားကဲဘုန်းကြီးတို့ယောဂီများတရားဝင်ဖို့ကိုယ်တိုင်မြန်မြန်ကြီးစူးစမ်းလိုက်ကြ ဒီချိန်သာကြိုးစားလိုက်မယ်ဆိုရင်မိမိတို့ပါရမီလျောက်တရားတိညာတို့တွေမရနိုင်ဘူးလားရနိုင်တယ်အိမေကောပြင်းစအိမေကောပြင်းစီမေဘိခဝေတမယပရဏာယကတမေပြတပရဏာယဘိခဝေယဟန်တော်များဦးချက်သားတို့ဘိခဝေယဟန်တော်များဦးချက်သားတို့ပရဏာယကမ္မထံတရားအားထုတ်ခြင်းက ကမ္မထံတရားအားထုတ်ခြင်းကသမယချင်းခါကာလတို့သည်အိမေခောပြင်စဤငါးပါးတို့ပါပေ၏ဣတိဤသို့ဘဂဝါတို့ဘုန်းတော်သခင်ဖျားရှင်ကိုရောမြတ်ကြီးသည်အဝေါ်စာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်း